ဒီဘာရမဲနေပြီဖြိုးမနေဘူး What can we let your body ကတနာမရှိခေတ္တမှာကြည့်ကိုဟာခေတွန်းလာပြီပြင်ရင်တော့ပါဝင်တယ်ဒီဖဲလာသားဖြူမက်စ်ချောင်းခေတာလေးဖြူလို့လှကဲကဲဖဲလာမက်စ်ကိုကကူဖြူပီဇာလေးဖြူလို့ချင်းလင်းပေါ်မယ်လာလေးကိုကကူဖြူဟောချင်များလဲထွက်ခါအစီပြန်တော့လဲမဲ့နာတို့ကြုံများလဲပြတနာပါကွာဒါများစိတ်မညစ်ပါနဲ့ခေယာမြင်းခွာရွက်နဲ့လုပ်တဲ့ဟော်ဒီဖဲလာမက်စ်လေးတက်လိုက်ဟောချင်များလဲရှင်မာပါဗျာကဲကဲဖဲလာမက်စ်ကိုကကူဖြူစီကွာချင်းနဲ့လာရတူတဲ့သူကြောင့်အာဟာဟာဟေးကဲလေးအသားလေးပူကြည်သွားပြောပါဦးဒီတစ်ခါပါကဲ့အောင်ပါလေမနောက်နဲ့ကွာအတိနားထောင်ပြန်ငါချင်းလင်လာမယ်မွဲချောင်းတဲ့သားရေတွေမဲလာဝါတာမဲလွန်ဂျယ်လီမတ်စကာပါလေကူကက်ကူချီကဲကဲဖဲလာမတ်စကူကက်ကူချီတမောဝတိုင်းလေးပါရီဂလိုမကပါကူကက်ကူချီအာဟာဟာချင်းတော်လေးကွာမပြည့်စည်တဲ့လားချေအားဆုံးခေတွက်ဒီတစ်ခုကလူပဲရင်းနေတဲ့လုံးတဲ့ညို့ပြောတာရင်းချောင်းတွေပဲကဲကဲဖဲလာမက်စ်ကိုကကူနိုတင်ကြလေးပြောလို့ရတယ်မဟုတ်တော့ကမှခေနဲ့ဒီပေါ်ကချင်းမီနဆဖြူကိုအကြံပေးမယ်။တဘာဝပလေးကထုတ်လို့ခေးသားလေးဖြူဝင်းနှုတ်ညံ့သွားပြီးပို့ပို့လှသွားမှမဟုတ်လား။ခါပြမတွေ့နဲ့ယော့။ကဲကဲဖဲလာမက်စ်ခုကခုလာဒီကြားလေးသားလေးဝင်းဖို့ချစ်ဖို့ကောင်းနေခေးလေးခုမှခုကခုလာချစ်ချင်ကချစ်ချင်လာမယ်ဖဲလာစီရမက်စ်코스믹스한국본사생산제품